ပြန်ပြီးတော့ဒီဘက်ကိုပြန်ပြီးတော့လုပ်တွေကိုထရန်စဖာလုပ်ပြီးတော့ကူပြီးတော့ယူရဲ့နည်းရည်နဲ့ပူစားလို့ရတယ်ပေါ့နော် နောက်ပြီးတော့နောက်တစ်ခုကကြတော့ variation in parameter strength and stiffness ပေါ့နော်အဲ့တော့လုပ်တွေကလာပြီးတော့တက်ရောက်တာကစန္ဒာ mass မှာပေါ့နော်ငလင်းရဲ့လုပ်တွေကစန္ဒာ mass မှာလာပြီးတော့တွန်းနေတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ပြန်ပြီးခုခံတာက Sanao resistance and EPN Kugan. I ain't a Kuga. Quite side here, Tabu Jam. Dodimo, Tabio, Wigwalumia, or through Wigwa, we say, Ledama Bono. A Ledama, the full senior, the Inan of the Tamulibo, Aralia, Ledali Mebono. So, the Boma, so you know, Tima Woriga, the Dan Lavi, so you, the Woga, the system me, Einstein, so you, the Woga, the system me, no. အဲ့တော့ဒီမှာပါရာမီတာမှာကြတော့သူက resistance လောက်တယ်မပါဘူးဆိုတော့ဒီ force နည်းနည်းလေးပြောင်းတာနေတဲ့အတွက်သူကလဲသွားနိုင်ရည်ရှိတယ်ဆိုတော့ torsion resistance မကောင်းဘူးပေါ့နော်အဲ့တော့ဟို electric force ကို အလဲမှာရှိမယ်ဆိုရင်ကောင်းတယ်ပေါ့နော်အဲ့တော့ဒီမှာ တမ်းမှာကလေးလေးရဒီအလဲမှာမထိုင်မင်းနဲ့တစ်ဖက်ဆုံးကတ်ထိုင်နေဆိုရင်ဒီဘက်ကိုဝိတ်ကရောက်ပြီးတော့သူဒန်းလွှဲလိုက်ရင်ဒီမျိုးလေတွေသွားတဲ့ဟာမျိုးဖြစ်သွားနိုင်တယ်ပေါ့နော်ယူဆွေးမှုဖြစ်ပဲနဲ့ယူဆွေးမှုဖြစ်ပဲနဲ့ဒီမျိုးလေသွားမယ်ပေါ့နော်အဲ့ဒါတော့ရှင်းကိုပြောပြတာပေါ့နော်အဲ့တော့တော့ရှင်းဖြစ်အောင်လို့ဆိုရင်စန္ဒာ mass ဒီ why9အကွေကလာလောက်ပြီးဆိုရင်သူကရစစ်ဆုံးမှာဒီဝေါ်နှစ်ခုကဒီဘက်ဘယ်ဘက်ကိုကတ်နေတာဆိုတော့ဒါကဟိုပြောရင်တော်ရှင်းပြမဲ့အနေထားမှာပေါ့နော်ပြီးဒီဘက်ဒါရက်ရှင်က x ကလာလောက်မယ်ဆိုရင်လည်းဒီအစုံတစ်ခုမှာဘယ်လန့်ဖြစ်နေတယ်။ဟိုရင်းလာမယ်ဆိုရင်လည်းဒီအစုံတစ်ခုမှာဘယ်လန့်ဖြစ်နေတယ်ပေါ့နော်။ဒါဆက်မက်ထစ်ဖြစ်တဲ့ပုံစံမျိုးပေါ့နော်။ဒါကောင်းမွန်တဲ့ဟာမျိုးပေါ့နော်။အဲ့တော့ဟိုရှီယာဝဲဆိုရင်ကျွန်တော်တို့ကလိုအပ်တဲ့ဆိုရင်တော့ တလိကလိုဟာမျိုးပေါ့နော်တခခုပေါ့နော်အဲ့ဒါလေးကဒီမှာဝေါ်တွေကဒီမှာလာပြီးတော့ကတ်နေတယ်ဆိုတဲ့ဟာမျိုးတောင်းတစ်ခုမှာလာကတ်နေတယ်ဆိုရင်ဟိုချင်းငွေရှာမညီတော့ဘူးပေါ့နော်တခခုလာပြီးတော့အလေးပေးတော့မယ်ပေါ့နော်အဲ့တော့စန္ဒာရက်စစ်တန့်ကဒီဘက်ဝေါ်တွေရှိရရှိကိုကတ်သွားလိမ့်မယ်ဒါဆိုရင်စန္ဒာမက်စ်နဲ့ဝေးသွားလိမ့်မယ်ဒါဆိုရင်တောင်းရှင်းအတွက်မကောင်းဘူးပေါ့အန်ဒဇို
ဆန်းနာရိုးရဲ့စနစ်တန်တွေကအဲ့ဘယ်တော့ကတ်လိုက်မယ်တော့ကတ်မယ်ဆိုရင်ကျွန်တော်ကတကယ်လို့မဖြစ်မနေထည့်ကျင်နေဆိုရင်သူ့ကိုပြန်ပြီးတော့ဖြီးဖြီးဖြီးဖို့အတွက်ဆိုရင်ခြားတဲ့ဘက်မှာလိုက်ပြီးတော့ကျွန်တော်ကမလို့ပဲနဲ့လိုက်ပြီးတော့ဟိုဝိတ်ကြီးမြောင်းလို့ပေါ့နော်စတစ်ဖက်နေမြောင်းလို့ဆိုပြီးတော့ပို့ပြီးတော့လိုက်ပြီးကြီးရတဲ့အနေထားရရှိမယ်ဆိုတော့ဟိုရှီယာဝေါ
ဟိုပြောရင်တခုနှစ်ခုလောက်ထဲလို့အစင်မပြေဘူးပေါ့နော်တခုကောင်းတရားကောင်းလို့လို့မရဘူးပေါ့ဒါတဲ့ ဒီလိုမှမဟုတ်ဘူးဆိုရင်လည်းဆန်တော့ရက်စစ်စတန့်ကိုဆန်တော့မက်စ်နဲ့တနက်မြန်နီးအောင်လို့ကျွန်တော်တို့ဖန်တီးပြီးတော့ယူရပါလိမ့်မယ်တဲ့အဲ့ဒါကရီအက်ရှင်ကောင်တာပေါ့နော်အဲ့တော့သူရဲ့ ပိုလီရှင်ရေ့ချ်အော့ဖ်အေရီယာပေါ့နော်ဒီမှာလာပြီးတော့ဟိုခံစားရတယ်ပေါ့နော်ပို့ပြီးတော့ခံစားရတယ်တော့စတက်ကွန်ဆန်တရေးရှင်းဖြစ်မယ်လာပြီးတော့ဟိုဆန်တော့မက်စ်နဲ့ဆန်တော့ရက်စစ်စတန့်နဲ့လည်းဟိုပြောရင်ညီနိုင်အောင်ညီပွားခိုင်းမယ်သူကတော့ရှင်းနေရှိနိုင်တယ်ပေါ့နော်အဲ့တော့ဒီမှာလာပြီးတော့တော့ရှင်းဖြစ်မယ်ဒီလိုနေရာတွေမှာလာပြီးတော့ဖေလီယာဖြစ်နိုင်ခြင်းများမှာပေါ့နော် ဒါဆိုရင်ไฮสคูลတခုပေါ့เนาะไฮสคูลတခုမှာလာပြီးတော့ငလင်လုတ်တဲ့အချိန်မှာဘလက်စကာအက်ကွေ့လုတ်တဲ့ဆိုတဲ့အချိန်မှာလာပြီးတော့ပျက်စီးတဲ့ဥစ္စာပေါ့เนาะဒီစုံတဲ့နေရာမှာဒီဝင်းတစ်ခုစုံတဲ့နေရာမှာလာပြီးတော့စတက်ကွန်ဆန်တရေးရှင်းဖြစ်ပြီးတော့ပျက်စီးတဲ့ဖေလီယာဖြစ်တဲ့ဟာပေါ့เนาะဒီမှာဖေးသွားပြီကျွန်တော်ဘယ်မှာဒီမှာရှိတဲ့အကြောင်းနေတယ်တော်တော်များအဲ့ဒီရှိတ်ဒ
Loma, Nilanga, Diga, Solution in Nakushi, Boya, Kuaja, the new Irregular Pialo, Saudi, Regular Pialo, Sapelo Redebo. No, who went at the Benet, the Kujinzi, who quite Redebo, Dibagataku, so be your Pietalo, to Quella in Separation at all, Yoshin no Nilamo, no, alone in the Pishino Yare. Now the Kuga, Sapelo Chemus, you know, two. Chino Habu Lulemebono, do strand up here on the warm. At the beginning, strand up here on the wood to a thing, do at the nostril, strand up here on the low mid, at the Niarima, Labido, step here on the assistant alimanit and what tear. No, I met Dudia Nilambo, Dinilanga giant or Saudia and Nanis in a little yare, Yangi, Chimare, a sound muse and all. Miau, no, a sound lingacha de lauzo in all of Pile, or no. Adam Macaven, a Gimaria, a song user and all, the Niliane Genoa Pishino Matin, Bono, the Niliane Genoa Pishino Yame, what separation with no Toma Valley made. Now, your diaphragm is gone in real deed. Okay, Dima, let her four score, sister voted to Dima, Shiawa Naku, Shini, Bono, Dima, diaphragm yet. The energy ကိုယ်တော့ transfer လုပ်အောင်လို့ပြထားတယ်ပေါ့เนาะအဲ့တော့ဒီနေရာမှာလာပြီးတော့ Frame of Hamunet, to Abido, PCM, Nidani, Chiva, no? At the go a shock call, Bono, at the Rumu, Tango, Milumu, Bono, maybe Miniani, Amuma, Salmets, okay, in Etanoga, Dibaga, Dor, Colin, Pippi, or Yoga, Shock Colin, Pinet, made it. Dodimo, Drumu, Salma, so in Etanoga, Mazanai flu, Parini, Arima, so in it. Damo Ligani, Lenny to Hamulima, so in Dima, Chocolate,
function of wind in the no, the Naria Pubido to bet higher sign, Pubio two near the no. Alumni people, so you know, Bapia Domalis or Ore, Dima, Flo de Kuma, Shide Oxama, Dima, Deflation, Tabado, no, Najin of Jolo, Santa Bima, Tolomala, you guys, or Bado, Santa Bima, Tolomala, you die, Haga, Diga, Domima, Toloma, you die, Haga, Pubido, Canada, Mabo, no, but Dima Labido, strong, strong column, Pietarebo, no. Hello, the Colanga, shop here, so you know, two lobbies, so you know, Pubio, step here, but Pubio town in Lare. Pobi down in lobby, so England force you to a bobido, shoe variable. No, error. D colon is I and D colon up bobido, force you. She's a bobido. Candalaya, bono, actually, the fee la la miare bono. Error, Tamu, Mazenary, Maladi, or Skeleton Mabo, Skeleton Mara, do got all going chocolate and a mahoe who bono. Time if we worry a fancy yabo, if we worry, see that it's a carmajaro, Tiniama. Open the lad have you so again, the ma shop call and fancy general when I never know when Labido, at the Malabido, the cog we would have you don't know me, at the Malabio Fina, she did, no? The Debo Mazoe, regular ma she did call and little cool bono, Arama, in favor of the Mala Tautare, so in favor of the Niama, step in the video, the Apolima, Lutania Malabido, the Flashing Pi so in, be that you guys, the Gapu Jew, so in the Malabido. Feed up or not, or she had cracking a poor as a harm you with one. Erodima, let him up in the Hali Bono, Etima. If he walk, he be no, as he walk, he be la tautare, Etimaga, Lobaga, Diagone, Labio, Fosca, La Dona, so in Yama, the flu, join one over near the Elema Labio Dono, she a filia petore bono, call her. ဒါတော်တော်များကျွန်တော်ကြောင်းနေမှာဖြစ်တဲ့အနေထားတွေရှိတယ်ကြောင်းနေမှာရှောင်းလန်းနေမှာဆိုရင်အာလင်းရောင်ရောက်လို့ဆိုပြီးတော့မှန်နေဦးဒီလိုထားတာလေအောက်ကတော့အပိတ်ထားတယ်ဒါမျိုးတိုင်နေအရင်များတယ်ပေါ့နော်ဒီမှာလာပြီးတော့ကော်လန်နေဖြစ်တယ်ပေါ့အဲ့တော့သူ့ကိုဖြည့်ရှင်းလို့ရတဲ့နည်းလမ်းရှိပါတယ်အဲ့တော့ဒီမှာကအာ ဒီကောလန်ဟိုဒီမှာလာဒီနေရာမှာလာတော့နေဒီနေရာမှာလာတော့နေဆိုတဲ့နေရာမှာဒီမှာဒါမျိုးဖေးဖြစ်သွားတယ်ပေါ့เนาะအဲ့တော့ကျွန်တော်တို့ကဒီသူ့သွားတဲ့လမ်းကြောင်းကိုမပြောက်ဆုံးအောင်လို့လောက်ဘက်ကိုပေးလိုက်တယ်ပေါ့เนาะအဲ့တော့ဒီနေရာလေးကိုဘောစီမယ်ဆိုရင်ဘောလေးကိုဒီလိုလုပ်လိုက်တယ်ပေါ့เนาะအဲ့ဆိုရင်အဲသူကဒီလိုမျိုးသွားပြီးတော့ ตัวเนี่ยโฟร์สมันปอแล้วปอเนาะช็อกโกแลตแฟชั่นဖြစ်တော့ပေါ့เนาะအဲ့ဒါဒီဖြည့်ရှင်းလေးတွေကတော်တော်ကြီးကောင်းပါတယ်ကျွန်တော်တို့ဆိုရင်ဟိုပုံမှန်ဆိုရင်အစာအုပ်တွေမှာဆိုရင်ဘေ့စမန့်ဝေါ်တွေပါတယ်အဲ့တော့ဘေ့စမန့်ဝေါ်တွေပါပြီဆိုရင်ဘေ့စမန့်ဝေါ်တွေကဒီဘေ့စ်တူဂရောင်းဖလိုးပဲပါတာဆိုတော့ဒီဇိုင်နာကတော့ဒီဘေ့စမန့်ဝေါ်တွေရိုတနီဝေါ်တွေဒီဇိုင်လုပ်ပြလို
di mana tuah yang kurang soalnya di kolam malabi oh labi atau tombi oh itu mew free kita nak yang sini so lor ada mew ni mew di mana jenawa itu mew lalu tuah lelanya oli oh no tapi guna lelanya oli pilai video apa gu show leh hamil oh no ada akidah di leh tunggu dia oh no tunggu dia hamil akidah ni di engineer ni time ni video lalu dulu dia hamil oh no เนาะพี่รอเซตแบบดีบ่เนาะเออจอมเมทรียะส่วนเองเตี้ยฟองลงนี่อ่ะเชนเจอร์ผิดตัวเลยส่วนเรื่องหามิวเลยบ่เนาะแต่ปูเรียนผิดพี่รอตาวาเตี้ยส่วนเรื่องหามิวเลยบ่เนาะแต่มิวเลยมาส่วนเองเอวิบุลาพี่เนี่ยดีใจพี่อะไรเออแอร์มิวจุนว่าพี่เชื่อไหมนี่แหละส่วนเองบลูเซนามเลยส่วนเราเนี่ยที่ปูเรียนมาลาวิแข่งสามมาส่วนเราที่ปูเรียนโอ้ทรัสปาร์ตแอร์ฟรานดีเนี่ยแข่งสามเลยบ่เนาะตัวคะแนนเสียงเราเอาไปไหมแล้วตอนนี้อาจจะรอ ที่ตาวาแต่บ่เนาะเราเอาก็ใช้ปูดีอันจ้าเลยยาลีดีก็คนนั้นลีดีก็เป็นในเส้นทางไปแล้วเฟรดจะไปพิจารณาลูกพิมลาบ่เนาะเรื่องนี้เนี่ยเส้นทางเราอย่าเลยแต่ตอนนี้อาจจะรอเซปเรชันว่าเปล่าอายุเราเอกุซงนี่บ่เนาะตาวาแต่ปูดีอันแต่ขวดเราเลยสุดเลยหันนี่แหละบ่เนาะเรื่องนี้เนี่ยเลยพิจารณาอย่าว่าเลยบ่เนาะ
ပြီးတော့တောင်ဆောင်တွေမှာစောက်တဲ့အစာအုပ်တွေပေါ့နော်ဒီလိုအစာအုပ်တွေအတွက်ဆိုရင်ခုနကျွန်တော်တင်ပြလို့ပဲရှော့ကော်လန်တွေဝင်နေပြီပေါ့နော်အဲ့အဲ့လိုမျိုးရှော့ကော်လန်မဝင်အောင်လို့ဆိုရင်ဘယ်လိုလုပ်မလဲဆိုတော့ကတ်တင်လုပ်မလားအဲ့တောင်ဆောင်တွေကိုညှိတော့အောင်လုပ်မလားအဲ့ဒါပြီးတော့ဒီဘက်ကဟာတော့မကြအောင်လို့တစ်ခုနဲ့ပေါ့လေနီဝတ်ဆော့ချတစ်ခုနဲ့တားအောင်မှာပေါ့နော်ဒီပု
ပြီးတော့ဖန်တီးထားတယ်ပေါ့เนาะနောက်ပြီးတော့ဒီဒီခါလေးကိုဟိုပြောရင်ဒီဖောင်ဒေးရှင်းကိုညီအောင်လို့ကျွန်တော်တို့လောက်ထားတယ်ပေါ့เนาะအဲ့တော့ဒီအောက်မှာကျရင်အဲစစ်တွေထည့်ထားပြီးတော့เนาะစစ်ပိုင်လောက်ပြီးတော့ဖောင်ဒေးရှင်းတွေကိုအကုန်လုံးကဒီကောင်းလိုင်းဟိုက်ကိုညီအောင်လို့ဖန်တီးပြီးတော့ရှူမလာပေါ့เนาะဒီလိုနီးနေကျွန်တော်ကဖြည့်ရှင်းလို့ရပါတယ်ပေါ့เนาะ နောက်တစ်ခုကတော့ပေါင်းနီးပေါ့နော်အဲကိုင်းရဲရှိတဲ့အစာအုပ်တွေကိုစောက်ပြီးဆိုရင်တစ်ခုနဲ့တစ်ခုကက်နေမယ်ဆိုရင်ငလင်းလုတ်ပြီးဆိုရင်တစ်ခုနဲ့တစ်ခုနေရာရိမ့်နေပုံစံတူဘူးပေါ့နော်အစာအုပ်ကသူ့ရဲ့ပြည့်ရွက်တွေတူတယ်သူ့ရဲ့ဖလိုးဟိုက်တွေတူတယ်ဆိုမှသာအစာအုပ်တစ်ခုကငလင်းအလုပ်ရင်ဘယ်ဘက်ရိမ့်နေညာဘက်ရိမ့်နေဆိုတာစီချက်ညီပြီးတော့တူနေမယ်ဒါပေမဲ့တကယ်
ဒီဘက်ကအစာဘူးကလည်းဟိုဘက်မလောက်ဘဲနဲ့ဒီဘက်ကိုပြန်လှုပ်တယ်ဆိုတဲ့အချိန်လေးလေးရှီကောင်းရှီနိုင်တယ်ပေါ့နော်သူဒီလိုမှမဟုတ်သူကသူ့ရဲ့ဒီတိုင်းရှီနေတယ်ဆိုတဲ့အချိန်မှာဒီဘက်ကဒီဘက်ကိုလှုပ်ခဲ့ဆိုတာဖြစ်ခြင်းဖြစ်မှာပေါ့နော်အဲဆိုရင်ပေါင်းနည်းဖြစ်နေမယ်အဲ့တော့စာအုပ်တွေကိုစောက်တဲ့ဆိုရင်အစာအုပ်တစ်ခုနဲ့တစ်ခုနဲ့အနည်းဆုံးတော့ပေါင်း
เออปองนี้เราเดี๋ยวส่วนเนาะตัวแคลคูเลชันนี่เราใช้ไว้เนาะบลูบลูดิสเซนท่าเมื่อสุดเลยเราใช้เราทำมาเฉยๆตัวนี้ตัวใช้เลยเนาะเอเอสยูบีซีไอบีซีเอเอสซีเซเว่นที่พี่หายยาอินเดียยาบอกใช้เนาะแล้วทุกการสาวุ่นเลยอะทุกเนี่ยทุกสาวเดี๋ยวส่วนเนี่ยมาทุกเนี่ยทุกตัวเอวีโอเบสต์ตัวเดียวกูเดียวกูแต่ด้านเนี่ยกูเดียวส่วนเนี่ยขามีว่าเนาะแต่มีว่าอะไรขนาดนั้นพี่ป่าเลยสาวเขาเนี่ยเต้นเนี่ยพี่เปียโดเนาะเต้นสาว
ဒီကနေပြီးဆိုရင်ဗျာဒီဟာကနေပြီးတွန်းထိုးပါပေါ့တွန်းထိုးပြီးတော့ဒီအစာအုပ်တစ်ခုနဲ့တစ်ခုကိုပြောရင်တွန်းထိုးလို့ဖြစ်သွားမှာဆိုတော့ဖေးဖြစ်သွားနိုင်ရဲ့အလားလားရှိရဲ့ပေါ့နော်အဲ့အဲ့လိုမျိုးမဖြစ်အောင်လို့ဆိုရင်ကျွန်တော်ကဒီ liquid version ground failure ဖြစ်တဲ့စတိတ်တွေကိုလည်းကျွန်တော်တို့ကစဉ်းစားဆင်ခြင်တင်ပါတယ်ပေါ့နော်ဒီမှာဆိုရင်လည်းဒီအစာအုပ်တွေကliquid version ဖြစ်ပြီးတော့ဖေးဖြစ်တဲ့ဟာတွေပေါ့နော်စပါစကြာတော့အကောင်းဆုံးရှိနေတယ်ဆက်စကြာတွေကဖေးသွားတာပေါ့နော်ဆိုတော့liquid version ဆိုတာကသူကစတိတ်ဆိုင်းပေါ့နော်တဲဆန်တဲ့မြေမျိုးမှာပေါ့နော်တဲဆန်တဲ့မြေမျိုးမှာ ပြေးဝတယ်ရေနဲ့ရှိနေရဆိုတဲ့အချိန်မှာအကွေ့လောက်ပြီးဆိုတဲ့ခါကျဒီထဲမှာရှိရသေးတွေကအပြင်ကိုထွက်သွားပြီးတော့ဒီဆိုင်းတွေရဲ့ခံနေရမရှိတော့ဘူးကြာဆုံးသွားတယ်ဆိုတဲ့အချိန်မှာရုတ်တရက်ဒီပြောရင်အစာအုပ်တွေကရုတ်တရက်လာဟာပြင်းနဲ့ရောက်သွားလို့ပေါ့နော်အောက်ကခံနေရရှိမရှိတဲ့ဆိုင်းဖြစ်တဲ့ဆိုတဲ့အတွက်သူကကျုံကြပါနေတာပေါ့နော်အဲအဲ့လိုမျိုးနဲ့liquid version ဖြစ်ပြီးတော့အစာအ
Motion of similar buildings on different bedrock will be exaggerated to show the arrival of compressive P, shearing tests, and rolling surface waves from a regional earthquake. Three consecutive seismograms will show the changing frequency and amplitude resulting from the change in rock type. The initial P wave arrives with a compressive bump, and
and rarely causes much damage. A slower shearing S wave introduces a side-to-side motion that can throw loose objects to the floor and may crack walls. The rolling surface waves are the most damaging in unconsolidated sediment. As surface waves enter the sedimentary layer, they slow down and increase in size, causing buildings to roll. If not engineered for the motion, they can crack and tumble. But even a well-engineered building can sink during the shaking and liquefaction of underlying wet sediment. The first seismogram from the pink building on solid ground shows low amplitude, high frequency waves. When the waves hit softer ground, they slow down and increase in amplitude. It's this higher slowing roll that is so destructive during earthquakes. ဒါကတကောင်းကလေးမှာပေါ့နော်တကောင်းကလေးမှာ liquefaction ဖြစ်တဲ့ဟာပေါ့နော်ဒါဆရာ geology ဆရာတွေရဲ့ပြီးတဲ့အချက်တွေကနေကျွန်တော်ပြန်ပြီးတော့ပြပြထားတာပေါ့နော်ဒါတပေကျင်းကလေးမှာမပါပြီမှာဖြစ်တဲ့ liquefaction ဖြစ်တဲ့ဟာတွေပေါ့နော်ဒါတော့ဘလူးမှာရှိတဲ့ liquefaction ဖြစ်တဲ့ဟာလေးကို This is Dabu 7. I want to share with you guys here just a quick clip of the liquefaction that took place in Indonesia, showing exactly what happened to the landscape from this earthquake that took place there. Look at this from satellite imagery. This is what happened to the land as it just gives way, like a massive landslide. And this whole region, which was houses, farmland, and everything else, gives way. And you would think, you know, to see something like this, there would have to be a massive wall of water pushing in. Well, this isn't the case when you talk about liquefaction, where the earth becomes liquefied pretty much and starts to shift, as you're seeing here. But it's not every day you get to see this process, this magnitude. This is why so many people lost their lives and are still missing in this region. Wanted to make sure people seen it for what it was, because this can happen anywhere. I'll leave a link below. This has been Dabu 7. Peace. ဆွမ်းရပေါ့เนาะသူရဲ့ခန္ဓာကြီးရဲ့အကြဆုံးသွားတဲ့ဟာမျိုးပေါ့เนาะအဲ့တော့သူ့ကိုဖြည့်ရှင်းတယ်ဆိုတဲ့နေရာမှာကျွန်တော်တိတိလောက်ပေါ့เนาะချုံနေရာတွေမှာဆိုရင်အမပိုင်းပိုင်းလေးဖြစ်တယ်ဆိုရင် လို့လေကွေးလေကွေးဖက်ရှင်ဟက်ဇက်အရင်မြင်ပြီဆိုရင်ခုနလိုမျိုးဖြစ်ပြီဆိုရင်ပြပိုင်ကဘလောက်ကြီးဟိုသူ့ရဲ့ခန္ဓာကိုယ်မစင်စားဘူးပြောရွေမယ်လေဒီလေကွေးဖက်ရှင်ဖြစ်တော့သူဘေးတိုက်လာပြီးတော့တွန်းတဲ့ဟာကြောင့်မိုးမန့်နေကိုကျွန်တော်ကကျွန်တော်တိတိလောက်ပေါ့နော်ဒီဇိုင်နာတွေလုပ်နေတဲ့အထက်မှာတိတ်ပြီးတော့စဉ်းစားတာတိတ်ပြီးတော့မသွေးမိဘူးပေါ့နော်ဆိုတော့ဟိုသူ့ရဲ့ဟ
လို့ဆိုရင်ဘလောက်အပိုင်းမှာတွားပြီးတော့ခန္ဓာရေရှိအောင်စဉ်းစားတင်တာကျွန်တော်တို့လူနီးထဲမှာဟိုချိနိုင်တယ်မရှိဘူးပေါ့နော်ဒီလိုမျိုးဖြစ်နေပြီပေါ့ဒီလိုမျိုးဟက်ဇက်ကအရန်မြင်းပြင်းနေပြီဆိုရင်တော့နော်ဒီလိုမျိုးဆိုင်လုံးကြီးလာပြီးတော့သူ့ကိုတွန်းလိုက်တဲ့သဘောမျိုးပေါ့ location ဖြစ်သွားပြီဆိုရင်တော့ဘယ်လိုမျိုးမြည်ကြီးတဲ့ကိုရိုက်ရိုက်ထားတာအကုန်လုံးကတော့ကျိုးသွားမှာပဲပိုင်လင်းတွေအကုန်ကျိုးသွားမှာပဲပေါ့နော်အဲ့တော့ဒီကဖက်ရှင်ဖြစ်တဲ့နေရာမှာပိုင်ရခံရီကိုထည့်မစင်သာဘူးဆိုတဲ့ဟာလေးတစ်ခုတော့နေတော့ဖြည့်ရှင်လို့ဒီလိုမရနိုင်ဘူးပေါ့နော်အဲ့နေရာမှာမရနိုင်ကြတာပေါ့နော်ဆိုတော့အဲလိုဖက်ရှင်ဖြစ်ပြီဆိုရင်တော့ဟိုပြောရင်လုံးတင်းတဲ့ solution နဲ့ပေါ့နော်ဘာရှိတယ်လဲဆိုရင်ပေါ့နော်ပထမတစ်ခုကတော့ location of the structure ပေါ့အဲ့တော့ကိုယ့်ရဲ့ structure ကိုဟို liquefaction position ပြင်းပြီဆိုရင်အဲ့နေရာမှာမစောင့်နေပေါ့ဗျာအကောင်းတဲ့နေရာမှာပဲ liquefaction မဖြစ်တဲ့နေရာမှာပဲစောက်တဲ့နီးပေါ့နော်အဲ့လိုနီးနေပဲလုတ်တင်နေပေါ့အဲ့နီးကတော့အကောင်းဆုံးဖြည့်ရှင်တဲ့နီးတစ်ခုပေါ့နော် liquefaction position မများတဲ့နေရာပေါ့နော်အဲချိုးနေရာမှာတော့အဲ့လိုနီးနေဖြည့်ရှင်လို့မရဘူးကိုယ့်ရဲ့ပိုင်ဆိုင်မှုကဒီတိုင်းပဲဖြစ်နေတယ်ဆိုခဲ့ရင်တော့အဲ liquefaction ဖြစ်တဲ့နေရာမှာရှိတဲ့ swine ကိုကျွန်တော်က
ကောင်းအောင်လို့ကျွန်တော်လုပ်တဲ့နည်းလမ်းတွေရှိရပေါ့နော်နည်းလမ်းတွေကဘာလဲဆိုတော့ site commission ပေါ့ site တွေကို soil ကို commission ကောင်းအောင်လုပ်တဲ့နည်းတွေပေါ့နော်ပြီးတော့အမြေကြီးကိုအစားထိုးပြီးတော့ထည့်မယ်ဆိုတဲ့နည်းတွေပေါ့နော်အဲသူကပြီးတော့ပြေးဝတဲ့မြေအမျိုးအစားမှာဖြစ်တာဆိုတော့သူရဲ့ဝါဒတိပဲကိုရှော့ချပြီးတော့သူ့ကိုရေထုတ်တဲ့နည်းတွေနဲ့ဖြည့်ရှင်းလို့ရတယ်ပေါ့နော်ဒါကတော့ရှိတဲ့နည်းလမ်းတွေပြောရပါပေါ့နော်တကယ် liquefaction ရှိနိုင်တယ်ဆိုခဲ့ရင်ကျွန်တော်အနေနဲ့တော့တကြွနဲ့ professional geo technical engineer နဲ့တိုင်မီမီထုတ်တာပို့ပြီးတော့ကောင်းမယ်ထင်တယ်ပေါ့နော်ဆိုတော့သူ့ရဲ့ hazard ကဘလောက်အတိုင်းနာမှာရှိတယ်လေပေါ့ခုနအင်ဒိုနီးရှားမှာဆိုရင်သူက2012လောက်မှာကလေးကသူကဒီပေါ့နော်အဲ့ဒီစစ်လုပ်တဲ့ចောင်းသားတယောက်ကနေပြီးတော့သူတို့ကနေပြီးတော့ဟိုပြောရင်liquefaction hazard အရင်မြင့်နေဆိုပြီးတော့ဒီပေးရရှိရပေါ့နော်ဒါပေမဲ့လည်းလုတ်ခဲ့တော့2016မှာဒီဓာတ်မျိုးဖြစ်ခဲ့တာပေါ့နော်ဆိုတော့အဲ့တော့ဒီ hazard ကအရင်ပြင်းပြီဆိုရင်တော့ဘလူနီးနဲ့မှကုစားဖို့မလွယ်ဘူးပေါ့နော်အဲ့တော့ soil ကိုကောင်းအောင်လို့ commission ကောင်းအောင်လုပ်မယ်ဆိုရင်လည်းကိုယ့်ရဲ့ data ကိုယ့်ရဲ့ပိုင်တဲ့တခုလေးပဲလုပ်လို့လည်းမလွယ်နိုင်ဖြစ်နိုင်ဘူးပေါ့ဗျာ hazard အရင်မြင်ရပြတာပါနော် hazard ကဒီ ega အကြီးတော့ဖြစ်နေတဲ့နေရာမှာဆိုရင်ကိုယ့်ရဲ့ပိုင်တဲ့လေးတခုလုပ်ရုံနဲ့တည်းဘေးရ effect လာပြီဆိုရင်ခံနေရှိဖို့လည်းခဲရင်ပါဆိုတော့ဟိုကျွမ်းကျင်တဲ့ကြော်တကင်းအင်ဂျင်နီယာနဲ့လုပ်တာတော့အကောင်းဆုံးဖြစ်ပါလိမ့်မယ်နော်နောက်တစ်ခုကကြတော့ကျွန်တော်တို့ဒီ lateral force တွေကို resist လုပ်တဲ့ sensitivity တွေကိုကျွန်တော်တို့ဒီက export လုပ်ပြီးတော့ဗောနော် architecture ရ export လုပ်ပြီးတော့ဖန်တီးယူလို့ရတယ်ဆိုတဲ့ဟာလေးကိုလည်းကျွန်တော်တို့ဒီ reference audio အနေနဲ့ရောကောင်းလို့ပြထားတာဗောနော်ဒီမှာဆိုရင် diagonal တွေဒီမှာလာပြီးတော့ဖော်ပြပေးထားတဲ့အစာအုပ်တွေဗောနော်အစာအုပ်တွေဒီမှာ cross bracing တွေကိုလည်းဒီမှာဖော်ပြပြီးတယ်ပေါ့နော်အဲဒီလိုမျိုး structure တွေကို design လုပ်မယ်ဆိုရင်တော့architect ကသူစိတ်ထင်တဲ့ပုံစံတွေကို brace ကိုသူထင်လို့ထည့်လို့တော့မရဘူးပေါ့နော်ခုနကကျွန်တော်အရှိမှတင်ပြခဲ့တယ်လို့ပဲ structure designer နဲ့ဒီကနဦးကြီးကဒီ collaboration လုပ်ပြီးတော့ဖန်တီးယူရမယ့်အမျိုးအစားတွေပေါ့နော်တကရီတိုဖိတ်လုပ်တဲ့ဥစ္စာပေါ့နော်အဲ့တော့ချို့အစာအုပ်တွေမှာဆိုရင်ဒီကကစောက်ခဲ့တဲ့အစာအုပ်တွေပေါ့ဗျာအဲ့ဒါကိုကျွန်တော်ကပြန်လည်ပြီးတော့modify လုပ်ပြီးတော့ aqueous resistant ဖြစ်အောင် retrofit လုပ်မယ်ဆိုခဲ့ရင်ကျွန်တော်တို့နေရာမှာဒီ resist လုပ်မဲ့ဒီစနစ်ကြီးတွေပေါ့နော်အဲ့ဒါကြီးက export ဖြစ်တဲ့ဟာရယ်လဲရှီကောင်းရှိနိုင်တယ်ပေါ့နော်အဲ့တော့ export ဖြစ်တဲ့ဟာရယ်ကိုလည်းအမြင်မှာပို့ပြီးတော့အမြင်မှာကြည့်ပြီးတော့အဆင်ပြေအောင်လို့ဖန်တီးယူရတဲ့အနေအထားမျိုးတွေပေါ့နော်ဒါမှဆိုရင် retrofit လုပ်ထားတဲ့ဥစ္စာတော့နောက်မှလာပြီးတော့ base ကြီးလာပေါ်တာပေါ့ဗျာဆိုတော့ဒီမှာတော့ပရင်ပေါက်တွေတော့ရှိနေရပါတော့။ဒီ lateral force system ကြီးကိုဒီမှာလာပြီးတော့ဖော်ပြပေးထားတဲ့ပုံစံလေးပေါ့နော်။နောက်ဆုံးတစ်ခုကကြတော့ဒီ ECN code ရဲ့ requirement တွေပေါ့နော်။အဲ့တော့ရှေ့မှာတော့ကျွန်တော်တို့ကငလင်လုပ်တဲ့ဆိုတဲ့အကြောင်းတွေရဲ့ငလင်ရဲ့ဟိုနော် phenomenon တွေပေါ့နော်အဲ့တော့သူ့ရဲ့ design မှာစဉ်းစားရတဲ့အချက်တွေပေါ့နော်အဲ့ဒါတွေကိုပြပေးတယ်ပြီးကြတော့မှဒီကုန်းနဲ့ဆိုင်တဲ့ဒီ architecture configuration တွေဆိုင်တဲ့ဒီငလင်မှာဘယ်လိုမျိုးစိုးစိုးရွားခံစားရရဆိုတဲ့ဟာတွေဖြည့်ရှင်းနည်းတွေကိုတွားထားတာပေါ့နော်နောက်ဆုံးမှကြရင်ကျွန်တော် ECN ကုန်းရဲ့ acoustic resistant bidding ဖြစ်ပေါ်တဲ့လိုအပ်ချက်တချို့ပေါ့နော်အများကြီးအကုန်မဟုတ်ပါဘူးနည်းနည်းလေးပါနော်နည်းနည်းပေါ်ပြပေးထားပါတယ်နော်အဲ့တော့ခုနက delivery ရဖို့အရေးကြီးတယ်ဆိုတာအရှိဆုံးမှပါတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီအစာအုပ်တွေကို elastic state နဲ့တည်းမကဘူး inelastic state ဒီပါစဉ်းစားပြီးတော့ force ကို short ချထားတယ်အဲ့ short ချထားတယ်ဆိုတာကဒီကိုယ့်ရဲ့ structure ကြီးကတတိုင်းဖြစ်တယ်ဆိုပြီးတော့ architecture နဲ့ကျွန်တော်ကလောက်ထားတာဆိုတော့ကိုယ့်ရဲ့ structure ကိုတတိုင်းဖြစ်ဖို့ကျွန်တော်တို့မှဟိုတာဝန်ရှိရပေါ့နော်အဲ့တော့ကျွန်တော် material ရွေးချယ်တဲ့နေရာမှာနေနောက်ပြီးတော့ memory ကို connection လုပ်တဲ့ဆိုတဲ့နေရာတွေမှာကြာရင်သူ့ရဲ့ဟိုကိုယ့်ရဲ့ requirement နဲ့တက်မှတ်ချက်တွေကိုကျွန်တော်ကလုပ်ယူมาပဲရမှာပေါ့เนาะအဲ့တော့ခုနကျွန်တော်ရှိမှပြောခဲ့သလိုပဲအဲကိုယ့်ကနေပြီးတော့ဒက်တိုင်းဖြစ်တယ်ဆိုပြီးတော့သူ့ကိုကျွန်တော်က resistance factor တွေနဲ့အဲသူ့ရဲ့ force တွေကိုကျွန်တော်က short ချလိုက်တယ် short ချရတယ်ကိုယ့်ရဲ့တောင်းဆိုချက်နဲ့ကျွန်တော်က short ရယ်ဆိုရင်ကိုယ့်ကနေပြီးတော့ဒီ credit တွေကိုလိုက်နာရမယ်ဆိုကျွန်တော်ကလိုက်နာဖို့လိုအပ်တယ်ပေါ့เนาะအဲ့လိုမှမဟုတ်ဘူးဟို short ရတော့ကိုယ့်တိုင် short တယ်ပြီးရင်ဟိုကိုပေးရမယ့်ဟာကြီးကြတော့ကိုယူရမယ့်ဟာတော့ကိုယ့်တိုင်ယူတယ်ဗျာကိုကပြန်ပေးရမယ့်ဟာကြတော့ကိုယ်တိုင်မပေးဘူးမပေးဘဲနဲ့ဒီမှာတော့အဆင်မပြေဘူးဘာလို့ရှိလို့ညာရှိလို့ဆိုရင်တကယ်ငလင်လုတ်ပြီဆိုရင်ကို
မျောလင်းတဲ့ level ကိုရနိုင်ဘူး မဖြစ်နိုင်ဘူးပေါ့နော် ကိုမျောလင်းနိုင်မဖြစ်နိုင်တော့ဘူးပေါ့နော် အဲ့တော့ ASEAN ကုတ်အရဆိုရင်ကျွန်တော်အနည်းဆုံး congress stand က 3000 ထက်တော့ရှိရမယ် ဒါ minimum requirement တွေ့တာပေါ့နော် ကိုယ့်ရဲ့ structure ရဲ့တောင်းဆိုမှုကြ 4000 5000 design လောက်တင်ရင်လောက်ရမှာပေါ့နော် အနည်းဆုံး 3000 မရှိဘဲနဲ့ကျွန်တော် accurate resistance structure လုပ်ဖို့တော့မဖြစ်နိုင်ဘူးပေါ့နော် အဲ့တော့ reinforcement အနေနဲ့ तू ကပြောထားရရှိရပေါ့နော် तू ရဲ့ maximum block ဆိုတဲ့ဟာမျိုးတွေပေါ့နော် နောက်ပြီးတော့ beam ရဲ့ weight ကလည်းအနည်းဆုံး 10 လမ်းမှရှိရမယ်ဆိုဒီဘက်ချက်တွေလည်းအများကြီးရှိပါတယ်ကျွန်တော်အကုန်လုံးမပြောတော့ပေါ့နော် corner weight ကလည်းအနည်းဆုံးတပီတော့သူကရှိရပါလိမ့်မယ်။နောက်ပြီးတော့ strong column whipping action ကိုကျွန်တော်တို့ဖန်တီးယူရပါလိမ့်မယ်နော် force လာပြီဆိုရခဲ့ရင်ကျွန်တော်ကဒီမှာလာပြီးတော့ column မှာလာကျူးလို့မရဘူးပေါ့နော် အဲဒီမှာပဲလာပြီးတော့ pleasant hinge တွေပေါ်တင်တယ်ပေါ့နော် beam တွေမှာပဲလာပြီးတော့ပေါ်တင်တယ်ပေါ့နော် column မှာပေါ်တင်ဘူးပေါ့နော် အဲ့ဒါ strong column whipping ပေါ့နော် ဆိုတော့ column တွေက beam နဲ့ကို 20 ရာခိုင်နှုန်းလောက်ပို့ပြီးတော့ strong ဖြစ်နေတင်တယ်ပေါ့နော် အဲ့တော့ transfer reinforcement တွေပေါ့နော်ဒီထဲမှာထည့်မယ် reinforcement တွေကဒီ end node ထဲမှာ block ဆက်ရမယ်ဆိုတဲ့အချက်တွေကိုဒီမှာကုတ်ကနေပြီးတော့ဖော်ပြပေးထားရတယ်ပေါ့နော် သူ့ရဲ့ spacing ကို block ထားမယ်ဆိုတဲ့ဟာတွေပေါ့နော် ကျွန်တော်တို့ designer တွေကဒီ reinforcement တွေက main bar တွေပဲအယုံဆက်ပြီးတော့ဒီ detail ထည့်ရမယ်ဟာလေးအယုံဆက်တာနည်းနည်းလေးအားနေတာရှိတယ်ပေါ့နော် နောက်ပြီးတော့ဒီ requirement တွေကိုကျွန်တော်တို့ကဒီပုံကြီးတိုင်းပဲချိုးပြန်ပြီးတော့ဆွဲပေးရရှိရပြဆွဲကြဆိုင်းမှာလာပြီးတော့ ဒီပုံကြီးတိုင်းဆွဲပြီးဒီတိုင်းလုတ်ပါဒီတိုင်းလုတ်ပါဆိုတဲ့ဟာမျိုးပေါ့တကယ်တကယ်တမ်းသူထည့်တဲ့စတာဘက်တွေကဒီမှာတိုင်းဝင်းတွေကဒီကုတ်ကပြောတဲ့ဟာကိုမပြည့်မိဘူးဒါပေမဲ့သူကဒီပုံကြီးထည့်ပြီးပြီးတော့လုတ်ထည့်ပြီးလိုက်တဲ့ဟာမျိုးပေါ့နော်အဲ့ဒါကိုမတွက်ချက်ပဲနဲ့ဆိုတဲ့ဟာမျိုးတွေပေါ့ကျွန်တော်တို့ကစိုက်ကလူတွေကိုဘယ်လိုလုတ်ပါဆိုပြီးတော့ပဲလမ်းညွှ
queen ကို ဘယ်နဲ့ queen ကို ဘယ်လို ချိန်မယ် ဆို တဲ့ ဟာ လေး ਨੇ block spacing ထား မယ် ဆို တဲ့ ဟာ ကို ပဲ ဖော်ပြ ပေးတင်တယ် ဘော နော်အဲ့လို closing space ဖြစ်တဲ့ ဒီ time queen တွေ ကအဲ သူ့ ရဲ့ function ကကြတော့ ဒီ acquire လုပ်ပြီ ဆိုရင် data ဖြစ်သွားတယ် ဆိုတော့ तू က confinement အရင်ကောင်းသွားတယ် ဆိုတော့ ဒီ column ရဲ့ဥကောင်ဘော ကိုကကောင်းနေတယ်အဲ့တော့ငလေးလုပ်ပြီဆိုရင်ဒီ column ရဲ့ကိုတွေက concrete တွေကအပြင်ကိုထွက်မသွားဘူးသူ့ရဲ့အပြင် cover တွေပဲကျိုးပဲ့သွားတယ်ပေါ့နော်အဲ့တော့ cover ကျိုးပဲ့တာကတော့သူ့ရဲ့ခန္ဓာကြီးကကောင်းနေသေးတယ်ဆိုရင်အပြင်ကိုကျွန်တော် chemical နဲ့ပြန်ပြီးတော့အသုံးပြီးတော့ပြန်ပြီးတော့ကောင်းအောင်လုပ်လို့ရတယ်ပေါ့နော်ဆိုတော့ဒီ confinement ဆိုတဲ့ဟာက acquire မှာအရင်အရေးကြီးတယ်ဆိုတဲ့အချက်တွေကိုကျွန်တော်ကဒီငလေးလောက်ခဲ့တဲ့ experience ကိုကြည်ချင်းအဖြစ်ကျွန်တော်တို့သိရှိရပါတယ်နောက်ပြီးတော့ဒီမှာ column မှာရှိတဲ့ column ရဲ့အခြေအနေပေါ့နော်အဲ့တော့ beam မှာတုံးတဲ့ reverb ပေါ်မူတည်ပြီးတော့ column ဝက်ကအနည်းဆုံး block ထားရမယ်ဆိုတာကတော့ ACI ကုတ်ကဖော်ပြပေးထားတာရှိပါတယ်တဲ့အဲ့တော့ beam ရဲ့ reverb ရဲ့20ဆ column ဝက်ကအနည်းဆုံးရှိရပါလိမ့်မယ်တဲ့အဲ့တော့ကျွန်တော်က beam မှာ25 mm တလက်မတုံးမယ်ဆိုရင် column ဝက်ကလက်မ20ရှိရပါလိမ့်မယ်တဲ့အဲ့တော့ column ရဲ့ဝက်ကလက်မ20လောက်မရှိနိုင်ဘူးအဲ့လောက်ကြီးကြီးရမလို့ဘူးခါပါတော့3 4 5ထပ်ဖြစ်တယ်ဆိုရင်တော့ဘင်းရဲ့ reverb ကို25လောက်ကြီးမတုံးနဲ့မတုံးမဲနဲ့ကျွန်တော်ကသူ့ကို short ပြီးတော့တုံးပြီးတော့ဖြည့်ရှင်းရပါလိမ့်မယ်ပေါ့နော်မဟုတ်ရင်တော့ဒီ requirement တွေကိုကင်ကြီးဖို့အတွက်ကျွန်တော်ကလုပ်တဲ့နေရာမှာ column ရဲ့ weight ကကြီးဖို့လိုတော့မယ်နော်အဲ့တော့ column weight ကမကြီးနိုင်ဘူးဘင်းရဲ့ reverb ကကြီးနေပြီဆိုရင်တော့ဒီဘင်းရဲ့ဒဏ်ကိုဒီ column ကခံနေရရှိမှာမဟုတ်ဘူးပေါ့နော်အဲ့ဆိုရင်တော့ကျွန်တော်တို့ရှေ့မှာလောက်ခဲ့တဲ့လိုမျိုးပဲအဲ assessment force တွေကိုတန်ပါဆက်လောက်เนี่ยဒီဇိုင်းလောက်တော့မဖြစ်နိုင်ဘူးပေါ့เนาะတကယ်လာပြီဆိုရင်ကျွန်တော်တို့မျောလင်းเนี่ย force အရန်ကြီးပြင်းပြီးတော့ကိုယ့်ရဲ့အဆောက်ကကိုမျောလင်းတူခံနိုင်ရှိမှာမဟုတ်တော့ဘူးပေါ့เนาะဒါကကျွန်တော်ယူခဲ့တဲ့ reference အဆောက်တွေပေါ့เนาะကျွန်တော်ရှေ့မှာတင်ပြသလိုပဲ 1234 เนี่ยကျွန်တော်ဒီမှာရေးထားတယ်အဲ့ဒါလေးရှေ့မှာပြန်ပြီးဖော်ပြပေးထားရှိရပေါ့เนาะဆိုတော့ဒီမှာမေးစရာရှိတဲ့ဟာလေးတွေလည်းဒီအောက်မှာမေးထားလို့ရတယ်ကျွန်တော်9မိနစ်တော့ကျွန်တော်စောင့်ပြီးတော့ကြည့်ကြည့်မယ်ပေါ့နော်ကြည့်ကြည့်လိုက်မယ်အဲ့တော့ကျွန်တော်ရဲ့ဒီ post ရဲ့အောက်မှာ comment မှာလည်းဟိုဒီ live အချိန်မှမဟုတ်ဘူးဆိုလည်းမိထားလို့ရတယ်ကျွန်တော်ဒီလောက်ပြောပြပါမယ်ခုလက်ရှိတော့ကျွန်တော်ဒီမှာ9မိနစ်လောက်စောင့်ပြီးတော့မိကုန်းကြီးရှာပြီးတော့ကြည့်လိုက်ပါဦးမယ်ခုလက်ရှိတော့ကျွန်တော်မိထားတော့မတွေ့ပါဘူးတကယ်လို့နောက်မှဟိုမိငုံးဆက်ပြီးတော့မိထားမယ်ဆိုတော့မိလို့ရပါတယ်เนาะကျွန်တော်ရဲ့ live ကိုဒီမှာပဲအဆုံးသက်လိုက်ပါမယ်เนาะအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ